Sapani Doni saw that we are. Sapani Doni ma or Toromia, Lugis and Tilo Bar, Kaliri Balo, Eric Howe, Piovame. Now Sapani Doni ma Namateka, English to eat her rich pan reading of Yamalo Planekama Melone Sapatero, Piamare, or Tatavioja, Melone Sapatavo. A Melone pain, Panepamele, so not the near. Rich pan traveling, Kayidwavar, Kayidwajan, Sapachin to Ruavere, Era Badabiana, take lava, Chrono Sapachin, Namia Doghaina, no, Mapacan, Bacan Piari, John General Dime, Era Mubo, no, I Kulova, Gona Nachana, Danini, teach a person code, Nietzsche, a chain, Malabu, 8 General Lumiazu, Malone Mao. No song Janet Sapachenga, Sapate Niga, rich by hearing, Nane Sapachin, Rikisava, a tiny load in Rikisa, Nane Sapatava. General Sayere Dudiga, General Pataragu, Pianbi sharing load of one, Pian Webiva, Piania Biva. Ejema not only break the car, Nane Sapapa, da tiny load. Very Jabba. Tomboman so in the Chatava. Sapa Jadore, Sapasagin, Dwe, Low Nine and Nine, General Lojiba. Eraba. Ero Sapate Kisao, Galile Paro, not General Blue, Lurisio, Yautale, sorry, take it without comma. A good general Biome Saumaga. Era Tom Goyan and Gazen, Nakunima. Pinashin Telka triggered Somava. Eight Somanema Sama Bava, Uno John Sapava. Palo Uno John Chom Piolesoe, Chombiomesoe, Sapalushi, Ludo Goloma, Eight Sapiana Dora, Uno and Nalona in the Kumba, Piana. At Hacho, Uno John Sapiova. Eight Uno John Sapachine, Tabio, Pataniva Layman, no Sonjaro. Eddie John Satire Pinashin Amega, Borty McLean. No, that name Manile, John Mobile. No, I don't go as a Kunima. I bought him McLean to the Pinashinga, Satira, General Yabechane, Bebechan, Uno, Nachama, Unocli, Donlonshi, the Satira. I Unocli Donlon to a Namatit Unoco, Namepeda, Otto Brain of Peter, Otto Brain, or Ottoza. A little help, no? A little tincho de unout. A little tincho de Sajon Masana, Amatoa, Matoa, and I unoga kind of don't like the Kisa. At how the Obama below Birales, Lutapare, let the February tower around Lenne. Take Pure Yao, but Timiloshi, a lega. Or Miga the Cave Tower, or Miga lega dot team. Tita swing, a lua, not let go and show in Gomalalo, Masana. A little like a joke, Dalima, Pure. Era, but do a kind of so. A little change out there, Unoga, kind of like a pian yoga. I damn it, take it, Yabo, you get no more letting line like a pian yoga, Dalima. Era, a little change out there, Unoga, kind of, the road low near, I unot, Satri. Not did that ten share Ubama to the period. Look out there, won't so chole line in it. Pasaganibio, than truck on. I truck a tanha. Natica Choleno, Pelujo, Melo, Dumasanalo Miao, to a lulu or to Tradorabo, no? Erao, a lulu tinto de Unoga, the road, Kaina, Erapiro do Passay, so. Eri Unoha, General Lurima Shidalu, the listening Mala Shiva, Erapio Ma, the Peter Ubama, Quidon Bila, Bila, Mimid de Piavomo, Banzo. Ledger Doloshi, Pipi Lechavi, Element Bona, Eri me pure a poo, Twitter neck, Eri queer, Chicken Tabby Tobi, Era, Eri Quesanata Mopure, Otto Brain, a low leo tencho de Unoka, Eri Queue, Tap, Pican like that, and a Piogena, a tika avaleso, Uno Dolonshi, Namante Unoka, a low leo tencho de Uno, a low leo tencho de Unoha, Troma Shidalu, the listener, she. Era biro Dudia Uno Namega, drama queen English year. Drama queen Davia, to Paluta Leso.
စိတ်ခံစားမှုတွေနဲ့ပတ်သက်တာအကုန်လုံးကိုထိန်းချုပ်တဲ့ဦးနှောက်။မှချစ်တာလွမ်းတာတတိယတာမုန်းတာအဲ့ဒါတွေအကုန်လုံးကိုထိန်းချုပ်တာအဲ့ drama queen ဆိုတဲ့ဦးနှောက်ကျွန်တော်တို့ဆရာတော်ဘုရားများလို့ဘာသာရေးနဲ့အဓိပ္ပာယ်ပြန်ကြည့်မယ်ဆိုရင်အနုတ္တယဦးနှောက်ပေါ့နော်အနုတ္တယကိစ္စစိတ်ခံစားမှုကိစ္စတွေအကုန်လုံးကိုထိန်းချုပ်တဲ့ဦးနှောက်အဲ့ဒီဦးနှောက်ဟာခတ်တို့ပြောရင်ကျွန်တော်တို့မှရှိတယ်လို့တိဋ္ဌာန်တွေမှာလည်းရှိတယ်တဲ့တိဋ္ဌာန်တွေမှာရှိတယ်လို့တိဋ္ဌာန်တွေကခံစားတတ်တယ်ပေါ့အဲ့ဒါကတော့စကားထဲမှာပါဘူးကျွန်တော်ကိုယ်တွေ့ဆိုရင်ကျွန်တော်ခွေးတွေအများကြီးမွေးဘူးတယ်ဗျအဲ့မှာကျွန်တော်နဲ့အရန်ရင်းနှီးတဲ့ခွေးတစ်ကောင်ကကျွန်တော်သမ္မတမှာစာသွားတက်ရည်နေတဲ့အချိန်တုန်းကဝတ္ထုမပြီးဘဲနဲ့ပြန်ဆင်းလာဘာလို့ဆိုမစားနိုင်မတော့နိုင်တငယ်ငယ်ဖြစ်နေလို့တော့ကျင်တာအဲ့ဒီခွေးတွေကြောင်းနေလိမ့်ဆန်နေမှာအဲ့ဒီခံစားမှုရှိတယ်ဘာကြောင့်လဲဆိုရင်အဲ့ခံစားမှုကိုထင်ချုပ်တဲ့ဦးနှောက်ရှိလို့တဲ့အဲ့တော့ဦးနှောက်နှလုံးအဲ့နှလုံးမှာကျွန်တော်တို့လူမှာရှိသလိုလိမ့်ဆန်မှာရှိတယ်နောက်ဆုံးတွေ့တဲ့ဦးနှောက်ကဘယ်တိတ်ဆန်မှမပါပဲနဲ့ကျွန်တော်တို့လူမှာပဲပါတယ်အဲ့တော့သူကနာမည်ပေးတာလည်းရှင်းရှင်းလေးပဲလူဦးနှောက်တယ်နော် human brain လို့နာမည်ပေးပါတယ်အဲ့ဒီလူဦးနှောက်ကသိစိတ်ဝင်စားကြကောင်းပါတယ်ကျွန်တော်တို့ဦးနှောက်နှစ်ချမ်းမှာဘယ်ဘက်ချမ်းထဲမှာလူဦးနှောက်ရှိပါတယ်ဘယ်ဘက်ချမ်းထဲမှာရှိတယ်လို့ကျွန်တော်ပြောတာကဆောင်းမတွေကပြောတာမဟုတ်ပါဘူးအဲ့ဒီကျွန်တော်တို့နိုင်ငံမှာပြည်သူ့ဂုဏ်ကြီးစုရတဲ့ဆရာဝန်ကြီးရှိပါတယ်ဒေါက်တာသမင်းထွတ်သူနဲ့ဆုံလုံးကျွန်တော်မေးကြည့်တဲ့အခါမှာဘယ်ဘက်ချမ်းမှာရှိတယ်တဲ့အဲ့ဦးနှောက်သုံးလုံးရဲ့နေပုံကသူကကလေးတွေဆိုရင်မျက်လုံးနဲ့မြင်လိမ့်မယ်ကျွန်တော်ထို့ကြောင့်ရဲ့ပြောင်းပြန်သင်္ချာပါတာပါလားအပေါ်ကဆက်ကလေးအောက်ကိုပြုတ်ကျလာတာအဲ့ဒါအကြောင်းမူကားပေါ့နော်အဲ့ဒီလိုနေတယ်ဒီဘက်တစ်လုံးဒီဘက်တစ်လုံးအလယ်မှာတစ်လုံးအဲ့ဒါဦးနှောက်သုံးလုံးရဲ့နေပုံထိုင်ပုံအဲ့တော့ဘယ်ဘက်ချမ်းမှာရှိတဲ့ဦးနှောက်ကအလုတ်လောက်တာအဲ့ဒါလူဦးနှောက်အဲ့လူဦးနှောက်အလုတ်လောက်တာဘာလုပ်လဲဆိုလို့ရှိရင်စောစောကပထမတစ်ယောက်လားဒုတိယတစ်ယောက်လားပြောသွားတယ်ဟောပြောဖို့လုပ်ပေးတာစင်ကျင်သုံးသက်တဲ့ဉာဏ်တိုးတက်လာအောင်ဖွံ့ဖြိုးလာအောင်လုပ်ပေးတယ်လို့ပြောသွားပါတယ်အဲ့ဒီစင်ကျင်သုံးသက်တဲ့ဉာဏ်ကိုအဲ့ဒီဦးနှောက်ကထုတ်ပေးပါတယ်အဲ့ဘယ်ဘက်မှာရှိတဲ့ဦးနှောက်ကထုတ်ပေးပါတယ်အဲ့ဒါကိုအင်္ဂလိပ်လို critical thinking လို့ခေါ်ပါတယ်အဲ့ critical thinking ဆိုတဲ့ဦးနှောက်ဟာမှန်လားမှားလားဥပမာဘာသာရေးစကားနဲ့ပြောရင်ဝိဇ္ဇာခွဲပေးတဲ့ဦးနှောက်အဲ့ဒါဘယ်ဘက်မှာပဲရှိပါတယ်အဲ့တော့လူဦးနှောက်ဘယ်ဘက်မှာရှိတယ်အဲ့ဘယ်မှာရှိတဲ့လူဦးနှောက်ရဲ့အလုတ်လောက်တာကမှားလားမှန်လားဟုတ်လားမဟုတ်ဘူးလားအဲ့ဒီလိုဝေဖန်သုံးသပ်ဆန်းစစ်သောဉာဏ်ကိုထုတ်ပေးတာလူဦးနှောက်ပါအဲ့တော့သူဘာပြန်ချုပ်ပေးလိုက်တာလဲဆိုတော့သူတွေမှာဦးနှောက်သုံးလုံးရှိတယ်စဉ်းစားတွေးခေါ်တဲ့ဦးနှောက်လူမှာပဲပါတယ်ဘယ်ခွေးဘယ်ကြောင်မှသူလုတ်တဲ့အလုတ်ကိုမှန်လားမစဉ်းစားဘူးဥမာသခင်ကနေပြီးတော့သတင်းစာတော့ကောက်ဆန်းဆိုကျင့်ပေးအဲ့ခွေးသတင်းစာကောက်တတ်တယ်ဘောလုံးပြစ်ပေးလိုက်အဲ့ခွေးဘောလုံးကောက်တတ်တယ်ဒါပေမဲ့အဲ့ခွေးကအဲ့ငါဘောလုံးကောက်နေတာမှန်လားမှားလားလုံးဝမသိဘူးသခင်ခိုင်းလို့လုတ်တာအဲ့ဒီဦးနှောက်ဘယ်မှာရှိလဲဆိုတော့ကျွန်တော်တို့မှလည်းရှိတယ်ညာဘက်ချမ်းထဲမှာရှိပါတယ်အဲ့ညာဘက်ချမ်းထဲမှာရှိတဲ့ဦးနှောက်ကအလုတ်လုတ်ချင်းဟာ၃ခုလုတ်ပါတယ်အလွတ်ကျက်တယ်အသိမှတ်တယ်ခိုင်းသမျှမစင်မစားလုတ်တယ်အဲ့ဒီ၃ခုညာဘက်ချမ်းမှာရှိတယ်အဲ့တော့အဓိကနော်ဒါဦးနှောက်နဲ့ပတ်သက်တာနော်သူနောက်ဆုံးပြောသွားတာဒုနဲ့တလိษံနဲ့ကြွားခြင်းသလားတဲ့ကြွားခြင်းလို့ရှိရင်လူဦးနှောက်ကိုသုံးပါလူဦးနှောက်ပါရသားနဲ့လူဦးနှောက်ကိုမသုံးဘူးဆိုရင်မင်းတလိษံနဲ့အတူတူပဲတဲ့အဲ့ဆောင်မှာအဲ့မှာရပ်သွားတယ်အဲ့တော့ကျွန်တော်စာပေနဲ့ပြန်ဆက်ပေးပါမယ်အဲ့ဆရာလည်းစာကြောင်းပြောမယ်ဆိုပြီးဘာဦးနှောက်ကြောင်းပြောတာလဲဆိုတော့တစ်ဆက်တည်းကြီးဖြစ်အဲ့နောက်တစ်ခုကဘာပါလဲဆိုတော့ယတ္တစာပေနဲ့သုဒ္ဓစာပေစာပေမှာနှစ်မျိုးပဲအကြမ်းမြင်ရှိမယ်အဲ့မှာသုဒ္ဓစာပေဟာဖတ်လိုက်တဲ့သူရဲ့ဥနှောက်ညာဘက်ချမ်းလည်းပဲဝင်ပါတယ်ဒီတိုင်းဆိုဒီထဲဝင်တယ်ဥပမာအနေနဲ့ပြောရင်ခုနကျွန်တော်ပြောပြတဲ့ဆောင်းမှာအဲ့ဒါဟာသုဒ္ဓစာပေအဲ့သုဒ္ဓစာပေဟာအခုနားထောင်တဲ့ပြိတ္တများရဲ့ဥနှောက်ညာဘက်ချမ်းလည်းပဲသွားတယ်အဲ့ထဲမှာအချက်လက်တွေပါလာတယ်1952ခုနှစ်တွေ့တဲ့ပညာရှင်နာမည်က Paul D. McLean အဲ့ဒါဥနှောက်ညာဘက်ချမ်းလည်းဝင်တယ်အဲ့ညာဘက်ချမ်းထဲမှာရှိတဲ့မှတ်ဉာဏ်ဟာခဏကြာရင်ပျောက်သွားတယ်ခဏကြာရင်ဆိုတာတောင်မတူဘူးညံကောင်းတယ်ဆိုတာအဲ့ဒါဒီညာဘက်ချမ်းထဲကဥနှောက်အချက်လက်တွေကိုမှတ်တာမှတ်ပြီးတော့တဲ့သူကဘာပြောချင်တာလဲဆိုတော့အဲ့သုတ္တစာပေညာဘက်ချမ်းထဲဝင်တာကိုဘယ်ဘက်ကိုမပို့မချင်းအဲ့ဒါအကျိုးမထူးဆိုတော့သူရေးထားတာအင်္ဂလိပ်လိုရေးတာအရန်ရှင်းတယ်ဒီထက်တက်ဝင်လို့ရှိရင်ね just knowledge ဘ
ဘုသူတတ်တဲ့ပဲမရမယ်တဲ့အဲ့ဒါကိုတဲ့ဘယ်ဘက်ကိုပို့လိုက်လို့ရှိရင် knowledge through wisdom ဖြစ်တယ် wisdom ဆိုတာပညာဖြစ်တယ်အဲ့တော့ဒီဘက်ထဲရတဲ့အချက်လက်အကြောင်းအရာတွေဟာဒီဘက်ပို့ပြီးစဉ်းစားဆင်ခြင်သုံးသပ်လိုက်တဲ့အခါကျတော့မှဝိင္ကနဲ့လက်နဲ့ဖြစ်သွားတဲ့ပညာဖြစ်သွားတယ်ပညာဆိုတာအတန်းပညာမဟုတ်မှန်မှခွဲခြားနိုင်တဲ့ပညာဒီဘက်ထဲမှာပဲရှိတယ်အဲ့ဒါကိုဥပမာပေးထားတာအရန်ထင်ရှားတဲ့ဥပမာအီတလီလူငယ်လေး၃ယောက်ဓမ္မပဋ္ဌာကျမ်းအင်္ဂလိပ်လိုရေးထားတာအတူတူဖတ်တော့နှစ်ယောက်ကညာဘက်ချမ်းမှတ်ထားတာညာဘက်ချမ်းထားတော့ဘာဖြစ်လဲဆိုတော့တဲ့ဓမ္မပဋ္ဌာကျမ်းထဲမှာဗုဒ္ဓဘာတွေဟောတယ်အကုန်လုံးသူတို့အလွတ်ရတယ်သိတယ်မေးချင်တာမေးအကုန်ရတယ်ဒါပေမဲ့တယောက်ကဘယ်ဘက်ကိုပို့ပြီးတော့အပြက်ပြက်လန်းလန်းစဉ်းစားတာသုံးသပ်တာအဲ့ဒီစဉ်းစားသုံးသပ်တဲ့အီတလီလူငယ်လေးကဘာဖြစ်သွားလဲဆိုတော့ဒီနေ့ထိသက်ရှိထင်ရှားနော်ကဘာပတ်ပြီးသာသနာပြုတ်နေတဲ့ရှင်လောကနာထဆိုတဲ့ဆရာတော်ကြီးဖြစ်သွားတယ်အဲ့ဒါပြောချင်တာအပြောင်းလဲတွေကောင်းတဲ့ဘက်ကိုရောက်တာဒီဘက်ကရှိတယ်ဥနောက်ကသုံးသပ်ဆင်ခြင်မှုအဲ့တော့ပြောချင်တာပြန်ပြီးချုပ်ပြောမယ်ဆိုရင်သုတ္တစာပေညာဘက်ချမ်းထဲဝင်တယ်ညာဘက်တင်ထားရင်မင်းဘုဟုတ္တတော့ရမယ်မင်းအတွက်အခွင့်အလမ်းတစ်ခုဒါမှမဟုတ်ပညာအဲ့ဒါလိုချင်ဘယ်ဘက်ကိုပို့ပြီးတော့စဉ်းစားဆင်ခြင်သုံးသပ်ပါအဲ့ဒါသုတ္တစာပေရသစာပေကြတော့ကျွန်တော်အခုပြောမယ့်အကြောင်းအရာတွေကဆရာဇော်ကြီးရဲ့ရသစာပေအဖွင့်နဲ့ရသစာပေဏိဒံအဲ့ဒီဆောင်နှုတ်ကိုကားပြီးပြောပါမယ်အတူတူပြောမယ်ဆိုရင်ရသစာပေဟာမကောင်းရင်ခုနသုတ္တဟာတော့ကောင်းရင်ကောင်းမယ်မကောင်းရင်မကောင်းမှန်ရင်မှန်မယ်မှားရင်မှားမယ်ဒီထက်တက်တဲ့ဝင်တယ်ရသစာပေကမကောင်းတဲ့ရသစာပေကဘယ်မှမဝင်ဘူးပျောက်ထွက်သွားတယ်ပြောချင်တာဖတ်ပြီးရင်စောက်ဖတ်လို့လည်းပြီးရောဘာမှမကြံဘူးအဲ့ဒါမကောင်းနံပါတ်1အဆင့်1ကောင်းတဲ့ရသစာပေဟာတဲ့ဖတ်ပြီးရင်ရင်ထဲမှာကြံခဲ့တယ်ဘာကြောင့်ရင်ထဲကြံခဲ့တယ်ဆိုရင်အလုံးသိပြီးသားရသ9ပါးအဲရသ9ပါးနဲ့ရေးတဲ့အတွက်အဲ့ဒီရသတွေရင်ထဲရောက်ပြီးခံစားရတယ်အဲ့ဒါအဆင့်1အဆင့်2ဒီတပိုကောင်းတဲ့ရသစာပေဟာတဲ့အဲ့ဒီရင်ထဲနဲ့မနေတော့ဘူးတဲ့မနေဘဲနဲ့ဘယ်ရောက်သွားဆိုလို့ကြွေပြီးတော့ဘယ်ဘက် channel တက်သွားတယ်အဲ့ဒီမှာအဟောစာသိကောင်းနော်သုတ္တနဲ့ရသသုတ္တညာဘက် channel ဝင်တယ်ပြောပြီးပြီရသဒီရင်ထဲကနေပြီးတော့မှဘယ်ဘက်ကိုသွားတယ်အဲ့ဒါကိုဆရာဇောကြီးကခံစားသိလို့နာမည်ပေးပါတယ်သုတ္တဒီထက်ဝင်လာရိုးရိုးအသိဒီနှလုံးသားတွေကခံစားပြီးတော့ဘယ်ဘက် channel ထည့်ပေးတာခံစားဘာကွာသွားလဲဆိုရင်ねခံစားသိများသည်ဆက်ဆက်အတွေ့များကိုဖြစ်စေတယ်အဲ့ဒါကိုအင်္ဂလိပ်လိုဆောင်းပါမှာ second thoughts လို့ခေါ်ပါတယ်ဒုတိယတွေးများတယ်ဆရာစောကြီးကဆက်ဆက်တွေးများလို့ပြောပါတယ်အဲ့တော့ဒီတက်ခံစားပြီးတော့မှဒီကိုရောက်တဲ့အတွေ့အဲ့ဒီအတွေ့တွေကနေနောက်ဆုံးဘာဖြစ်လဲဆိုရင်သူကအင်္ဂလိပ်လို wisdom ဖြစ်တယ်ပညာဖြစ်တယ်အဲ့ဒီဟာကိုပဲဆရာစောကြီးပြောတဲ့အဲ့လောက်ကြီးရှုပ်နေတာကိုဇာတက်တို့ဖုံးနေတာလွယ်လွယ်ကူကူနဲ့တစ်လုံးနဲ့ရေးသွားတယ်တစ်ကြောင်းနဲ့ဇာသစပေကောင်းလို့မြည်ဒီမှာတဲ့ခံစားမှုနဲ့စပြီးပညာနဲ့ဆုံးပါတယ်အဲ့ဒါပဲအဲ့ဒါဇာသစပေပါပဲအဲ့တော့စချင်းဒီကိုခံစားခိုင်းတယ်ခံစားပြီးတော့ဒီကိုတက်လာတာကဘာတွေလဲဒုတိယတွေးစရာတွေအဲ့ဒုတိယတွေးတွေကနေပြီးတော့မျောမြင်သုံးသပ်ဝေဖန်နိုင်တဲ့ပညာဖြစ်သွားပါတယ်အဲ့ဒါစပေပါပဲအဲ့တော့ဒီနေရာလေးကိုကျွန်တော်အလေးထားပြီးတော့ရောက်တဲ့နေရာတိုင်းမှာပြောပါတယ်ဘာကြောင့်ပြောလဲဆိုရင်အဲ့ဒီနှစ်ခုရဲ့ပေါင်းလိုက်တဲ့အချိန်မှာတော့ဘာလို့ပြလဲဆိုလို့ရှိရင်အဲ့ဒီလူဦးနောက်ဟာတဲ့မင်းသုံးမလားမသုံးလို့ရှိရင်မိဖို့ကြောင့်ထဲမှာထားတဲ့ဓာတ်နဲ့တွေ့တယ်တဲ့အဲ့ဒီဓာတ်မသုံးရင်တုံးသွားမယ်တန်ကြီးတက်သွားမယ်အဲ့ဒီတိုင်းပဲတဲ့မင်းဘယ်ဘက်ချမ်းမရှိတဲ့လူဦးနောက်ကိုမင်းသုံးမလားမသုံးရင်မင်းလူဦးနောက်ကြီးကတန်ကြီးတက်သွားမယ်အသုံးမတည့်တော့ဘူးအဲ့လိုဖြစ်သွားတယ်တဲ့အဲ့တော့တဲ့အဲ့ဒီဦးနှောက်ကိုသုံးဖို့အဲ့ဒီဦးနှောက်ကိုသွေးဖို့အလွယ်ကူဆုံးအလုပ်ဟာစဖတ်ချင်းမှာပဲစဖတ်လိုက်လို့ရှိရင်တုတ္တဖတ်တယ်ဒီရောက်တယ်ဒီဘက်ပို့တယ်ရသဒီရလည်းဒီပို့တယ်ဒီဦးနှောက်ကအမြဲအလုပ်လုပ်နေတဲ့အတွက်ကျွန်တော်တို့လူဦးနှောက်ကိုထက်ထက်မြက်မြက်ဖွင့်ပြပြဖြစ်စေခြင်းအလွယ်ဆုံးနည်းဟာစဖတ်တဲ့နည်းပဲအဲ့ဒါစဖတ်ကြောင့်ဖတ်တဲ့လေဆိုတာကိုပြောတဲ့ဆောင်းပါအဲ့တော့ကျွန်တော်အဲ့ဒါပြောပြီးတဲ့အချိန်မှာစာကြောင်းပြောရမယ်ဆိုရင်ခုနပြောခဲ့တဲ့သုတ္တတန်တတဒီနှစ်ခုပဲကျွန်တော်ပြောပါတယ်